ားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်အကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook သုံးနေရင် YouTube ကြည့်လို့ရတဲ့နေ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ Tutorial ဗီဒီယိုလေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် Channel လေးကို Subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာကျွန်တော်တို့တခါလေမှာကျွန်တော်တို့ Facebook သုံးနေနဲ့ကျွန်တော်တို့ YouTube ကနေသတင်းနားထောင်ချင်တာမျိုးတွေကျွန်တော်တို့ YouTube ကနေဗီဒီယိုလေးတွေကျွန်တော်ကြည့်ချင်တာမျိုးတွေပေါ့အဲ့လိုမျိုးတွေကြုံပူးကြပါပါအဲ့ဒီအချိန်မှာကျွန်တော်တို့ Facebook ကိုလည်းဆက်ပြီးတော့သုံးချင်တယ်ကျွန်တော် YouTube ကိုလည်းကျွန်တော်ကြည့်ချင်တယ်ပေါ့အဲ့လိုအချိန်တွေမျိုးမှာကျွန်တော်တို့တို့ဝေခွင့်မရဖြစ်နေနိုင်ပါတယ်ဟုတ်ကဲ့ဒီနည်းလေးရဲ့ဒီနည်းလေးကတော့ကျွန်တော်တို့အဲ့နှစ်ခုလုံးကိုကျွန်တော်တို့တပြိုင်နက်ပေါ့ Facebook သုံးနေတယ်ကျွန်တော် YouTube ကြည့်လို့ရတဲ့နည်းလေးဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကတော့ဒီနည်းလေးကိုဖော်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ပြီခင်ဗျကျွန်တော်တို့ပထမဆုံးကျွန်တော်တို့ကစမ်းပြပါမယ်ခင်ဗျကျွန်တော်အခုကျွန်တော် Facebook ထဲကိုကျွန်တော်ဝင်လိုက်ပါပြီဟုတ်ပြီကျွန်တော်အခု Facebook ထဲကိုဝင်နေပါတယ် Facebook သုံးနေပေါ့ကျွန်တော်ခိုင်းကျွန်တော်အဲ့ဒါ YouTube ကိုကျွန်တော်တခုဖွင့်လိုက်မယ်ကျွန်တော် YouTube application နဲ့ကျွန်တော်ဖွင့်လိုက်မယ်ဗီဒီယိုတခုခုပေါ့ကျွန်တော်ဗီဒီယိုတစ်ခုဖွင့်တယ်ပေါ့ဆိုပါတော့ဗီဒီယိုတစ်ခုကျွန်တော်ဖွင့်လိုက်မယ်အခုကျွန်တော်ဗီဒီယိုလေးတစ်ခုဖွင့်လိုက်မယ်ဟောတော့ဗီဒီယိုကျွန်တော်တစ်ခုဖွင့်တယ်ဟောတော့ကျွန်တော်ဗီဒီယိုအဲ့ဗီဒီယိုကျွန်တော်ဖြည့် Facebook ကိုလည်းကျွန်တော်တုံးနေတဲ့အချိန်မှာ Facebook ကိုပြန်သွားတယ်ကျွန်တော်အဲ့အချိန်မှာကျွန်တော် YouTube ကကျွန်တော်လိုက်မလာတော့ပါဘူးကျွန်တော်တို့တူတူအထက်မှာကျန်ခဲ့ပါလေကျွန်တော်ကြည့်လို့မရပါဘူးပေါ့ကျွန်တော်ဆိုလိုချင်တာကကျွန်တော် application ဆိုကြည့်ရပါဟုတ်ပြီကျွန်တော်တို့ဒါကို Facebook လေးတုံးမယ်ကျွန်တော် YouTube လေးလည်းကြည့်မယ်ပေါ့အဲဒီလည်းလေးကိုကျွန်တော်အခုစတင်ပြောပြသွားမှာဖြစ်ပါခင်ဗျဟုတ်ကျွန်တော်တို့ဒီနည်းလေးစတင်လုပ်ဆောင်ဖို့ဆိုတော့ကျွန်တော်တို့ Chrome browser ရဲ့တစ်ချက်ဝင်ရောက်ပြီပါခင်ဗျကျွန်တော်တို့ Chrome browser ပေါ့ Google Chrome browser ရဲ့တစ်ချက်ဝင်ရောက်ပြီပါဟုတ်ပြီကျွန်တော် Google Chrome browser ကိုရောက်သွားရင်ကျွန်တော် YouTube ကိုတွားရောက်ပြီပါကျွန်တော်တို့ဒီ Google Chrome ကနေကျွန်တော် YouTube ကိုတွားရောက်ပြီးတော့အသုံးပြုမှာဖြစ်ပါတယ်ကျွန်တော် application ကိုအသုံးမပြုပါဘူးပြီးရင်ကျွန်တော် YouTube ကိုရောက်ပြီးသွားရင်ကျွန်တော်တို့ YouTube ကိုဒီမှာတစ်ချက်နှိပ်လိုက်ပါ YouTube ကိုနှိပ်လိုက်ကျွန်တော် YouTube ဒါကိုဝင်ရောက်သွားပါပြီဒါကတော့ကျွန်တော် browser ကနေဝင်ရောက်တာပါဟုတ်ပြီကျွန်တော်တို့ဒီနေရာကိုရောက်ရင်ကျွန်တော်တို့ဒါကတော့ကျွန်တော်တို့ mobile နဲ့ကြည့်ရပေါ့ကျွန်တော်ဖုန်းနဲ့ကြည့်ရပုံစံမျိုးလေးပုံနေတာပါကျွန်တော်အဲ့ဒါအဲ့လိုမျိုးဟိုမဟုတ်ဘဲနဲ့ကျွန်တော်တို့ desktop နဲ့ပေါ့ကျွန်တော် computer နဲ့ကြည့်ရပုံစံမျိုးကိုကျွန်တော်ပြောင်းပြီးတော့လုပ်ဆောင်ပါမယ်အောက်ဆုံးမှာအဆက်လေး30ရှိပါတယ်ကျွန်တော်ဒီအောက်ဆုံးရဲ့ညာဘက်တောင်မှာအဆက်လေး30ကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီကျွန်တော်အဆက်လေး30နှိပ်လိုက်ဒီနေရာလေးကြောက်လာပါတယ်ဒီနေရာလေးကြောက်လာရင်ကျွန်တော်အောက်ကိုတစ်ချက်ဆင်ပေးပါဟုတ်ပြီကျွန်တော်အောက်ကိုဆင်ပြီးပါရေးကျွန်တော်အောက်မှာ request desktop size ဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်မှာ desktop ပုံစံလေးနဲ့ပေါ့ကွန်ပျူတာပုံစံလေးနဲ့ request desktop size ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးပါဟုတ်ပြီခင်ဗျကျွန်တော် request desktop size ကိုနှိပ်ပြီးပါရင်ကျွန်တော် YouTube တွေကျွန်တော်တို့တွေ့ရပါပြီအဲ့ချိန်မှာကျွန်တော်တို့ကြိုက်တဲ့ကျွန်တော်ကြည့်ကျင်တဲ့ YouTube ပေါ့ကြည့်ကျင်တဲ့ဗီဒီယိုဖြစ်ဖြစ်တခြင်းဖြစ်ဖြစ်ကြိုက်တာကိုယူလို့ကျွန်တော်ရန်ကုန် Insight ကိုတွားလိုက်ပါမယ်ဟုတ်ပြီရန်ကုန် Insight ကိုရောရောက်သွားရင်ကျွန်တော်ဒီမှာပေါ့ဒီအပေါ်ဆုံးကကျွန်တော်ဗီဒီယိုလေးကိုယူလိုက်ပါကျွန်တော်ကြိုက်တဲ့ဗီဒီယိုကိုကြွေးပြီးတော့ထားတော့ကျင်တဲ့ဗီဒီယိုကိုထားတော့ကျင်ကြည့်ကျင်တဲ့ဗီဒီယိုကိုယူလိုက်ပါကပြန်လဲကျွန်တော်ဒီကျွန်တော်ဒီမှာကျွန်တော်ဒီရဲ့ကိုကြည့်မဲ့ဗီဒီယိုတွေဝင်တစ်ချက်ဝင်ရောက်ပေးပါဦးဝင်ရောက်ပြီးပါရင်ကျွန်တော်တို့အပေါ်မှာဒီဟွာလေးရှိပါလေဒီမှာကျွန်တော်အပေါ်မှာအမားလေးရေးပေးမှာအမားလေးရေးပေးရ icon လေးကိုရေးပေးပါအဲဟုတ်ပြီဒါမှပုံစံလေးဖြစ်သွားပါပြီဒါမှပုံစံလေးဖြစ်သွားရင်ကျွန်တော်အပြင်ထွက်ချလိုက်ပါခေါ်ဗီဒီယိုတော့ကျွန်တော်စပင်မဲ့တာလုံးဒီကိုပလေးနေပါပြီကျွန်တော် Facebook ကိုတင်လိုက်ကြပါလိမ့်မယ်ကျွန်တော်မြန်မာ Pop ထားလိုက်မယ်နော်ဟုတ်ပြီကျွန်တော် Facebook တုံးနေတယ်ပေါ့ကျွန်တော် Facebook တွေဝင်လိုက်မယ်အဲ့ဒီမှာ Facebook မှာဟုတ်ပဲနဲ့ကြားဟာတုံးလေးရပါလေဗျာဘလို့ဘာပဲတုံးတုံးဟုတ်ပြီကျွန်တော်မှာဒါဆိုကျွန်တော်အခုခဏမြတ်တော့ကျွန်တော် Facebook ရောင်းလို့ကျွန်တော်ဒါလေးဖွင့်လိုက်မယ်ကျောင်းလေးပဲဖြစ်ပါလေခင်ဗျာကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နီးပညာဆိုင်ရာအဲကျွန်တော်ပေါ်ဆင်လဲပြီခဏကျွန်တော် Facebook တုံးနေတဲ့ကျွန်တော် YouTube လည်းကြည့်နေပါလေဟုတ်ကဲ့ပါဒီလေးလေးတိုင်းလွယ်ကူလောက်ဆောင်နိုင်မယ်လို့ကျွန်တော်ဟိုထင်ပါလေခင်ဗျာဟုတ်ပြီကျွန်တော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့တဲ့ notification နာမည်ကိုလည်းအောက်က comment box မှာမေးပေးထားလို့ရပါတယ်ခင်ဗျပြီးတော့ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ခက်ခဲလေးဆင်ပြေသွားခဲ့ရင်လည်းဆင်ပြေခဲ့ကြောင်းလေးကိုလည်းရေးသား comment လေးမှာရေးသားထားခြင်းဖြင့်ကျွန်တော်ကူညီပေးကြပါအောင်ခင်ဗျ
channel video leh uji bi, alam bay nita jamel leh channel tema leh kmiya. Video leh uji nita desu yen like, share dan subscribe leh lo bida jabau kmiya. Jitu mian i tema leh, alam jamah shulan jabat leh channel sedang bilai bale, nama tu jarapau.